guys ဒီနေ့မှာကတော့ရဘာရှင်သူက bypass လေးဟမ်းမိတ်လေးပေါ့နော်အဲ့ဒါကြီးဖောက်ပြမယ်ပေါ့နော်ဒီမှာဆိုရင်စာရေးထားပါတယ်ဒီနားမှာကပြောမယ်ပေါ့နော်အပန်းရောင်ကြီးကြိုက်တယ်ဒီအရောင်ကြီးကြိုက်တယ်ဒီမီကိုရောင်ကြီးကြိုက်ပါတယ်ဒီ3ယောက်ကြိုက်တယ်ပေါ့နော်မကြိုက်ဆိုတော့ဒီအယောင်ကြီးရဲ့ဒီအယောင်ကြီးပေါ့အ3ယောက်မကြိုက်ကြိုက်တဲ့ဥစ္စာလည်း3ပဲမကြိုက်တဲ့ဥစ္စာလည်း3ခုပဲစစ်ခွက်လေးပေါက်ချင်သူကပေါက်ချင်ကြိုက်တာတော့မဟုတ်ပါဘူးပေါက်ချင်လေးပေါ့နော်โอเคပါလေးပေါက်မယ်အိုးဟုတ်လားကွာရှင်းမလေးရတွေ့ရလားဘာလေးလဲကျင်းဘာလေးလဲငါမိုက်ဘလို့ပြဘာလေးလဲတော့မသိပါဘူးဒီကြာOh my god တေးဖို့ကျမတော့ပြန်လုပ်မယ်လို့စဉ်းစားထားတာဟိုလုံးလုံးဟုတ်တယ်အဲ့ဒီပြောမထင်ဘူးလားရှင်လောက်လို့ရတယ်ရှင်တာတမနဲ့အမဆုံးလို့ရတယ်ပေါ့ခါတုန်နေပြကလာတက်ပတိုင်းပေါ့နော်အလီပေါ့ဗလဲဒီတော့ကျော်လည်းဒီပူကတဲ့ပချင်းအဲ့လေအိုးလိုချင်တဲ့ဥစ္စာတန်းရတော့ပဲနော်ကျစ်စာလေးမျိုးလုံးတော့လှည့်လို့မရအောင်ကိုရှိတယ်အရင်ကြိုက်တယ်ကိုလည်းဟာကိုပါတိပါပါပြီဘိုင်ဘိုင်ရှင်